จ้าอเมเวไปได้ป่ะเนาะอายอยู่ต้องอีกูแล้วสิตู้อเมไปไว้ไปแล้วย้ายขันนี่ดูสิเตชาพี่ไปแล้วอ๋อปกอีน้องอ่ะตัวจ้าเราอยากจ้าเล่อยู่แล้วสออะไรเหมือนสเปนตู้นี่แหละไม่พี่อยู่ว่ะเลยวิไลสุไลสุบแย่พวาลันเจเนี่ยอเมอ่ะเป้ๆๆงาซี้อยู่มั้ยนี่น้องอ่ะบายลงเนี่ยแหละอาจารย์เนี่ยอะไรอย่างเงี้ยตรุพี่โดเนี่ยตั้วไหนอ่ะตรุตรุตรุเองนี่แหละอยู่ว่ะเราเจอเราเวรอ่ะเหมือนไม่ใช่เนาะแกก็อีด่าเราเวรอ่ะเหมือนไม่ใช่ครับကျွန်တော်တချို့ဗီဒီယိုတွေရဲ့ဟိုမှာအိုင်ဒီယာဆိုလို့ရှိရင်လွင်ရဲ့အဖေကနေပြီးတော့ကျွန်တော်မင်းတို့ဒါမျိုးလေးရိုက်ပါလားဆိုတော့အဲ့တော့ကျွန်တော်ကပို့ပြီးတော့နည်းနည်းအဲ့လို modify လုပ်ပြီးတော့အဲ့လို script ဖြစ်သွားမျိုးရှိတယ်ဟုတ်အိမ်နေကအဲ့လိုပဲအရန် support တွေဖြစ်တယ်တကယ်လည်းကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုး supportive ဖြစ်ပြီးရတဲ့သူတို့ support လုပ်ပြီးလို့ပဲကျွန်တော်တို့ဒီလောက်ထိဖြစ်လာပါတော့ဟုတ်အဲ့လိုတော့ဟိုပါကျွန်တော်တို့ဒီလူသမားတော့အကုန်လုံးတော့ like လုပ်ပြီးတယ်ဗျာမှကျွန်တော်မလို့ဆိုလို့ရှင်လည်းကျွန်တော်တို့ဒီတိုင်းပေါ့3ရောက်လုံးဟိုအဆင်ပြေလို့ရိုက်တယ်။ဥမာတကယ်လို့ဟိုလိုအပ်တာရှိလို့ရှင်လည်းပြောပြီးတော့အဲ့လိုမျိုးဟုတ်တော်တော်များများတော့အဲ့လို supporting လုပ်ပေးပါတယ်။အဲ့နေရဟုတ်။အင်းကြည့်ရဒီနေ့အဆင်မပြေဘူးမလား။ဩော်ဒီဒရောင်းသားလည်းအဆင်မပြေဘူးလို့ပြောနေမှာတော့အဆင်မပြေလို့ပေါ့ဟဲ့။ဟောအေးဟုတ်လားပြောလိုက်တာလား။ဒါနဲ့นี่ตะค้ามาวุ้ยวุ้ยสกูเนี่ยซวยจุ๋ยไปเลยเนาะแต่ในตะค้านนี่ไปเลยซูดาพี่ไอ้นี่อ่ะแหละบลิงบลิงเนี่ยหนีเยอะเนี่ยแหละเนาะแล่ละกูถ่าเลยพี่สะเบนนี่ไปเลยอ่ะแหละนี่อะเย็นน้องอ่ะโหลปอกลุเปยซะแล้วบ่เตชาเปลี่ยนได้อ่าทีนี้ตั้วเดทอ่ะมาบาลาอาช้องเนี่ยแหละเนาะงามะแน่นิ่มเปล่าไว้นี่มะซาเยဟုတ်တယ်ကျွန်တော်ကတော့ကိုယ့်အကူကန်ကောင်းတယ်လို့မြင်မိရပေါ့အဲ့လိုမျိုးကိုဝါဒနာပါတဲ့ဟာကိုပြောတဲ့ဟာဟိုအဲ့လိုမျိုး support ပေးရပါတော့เนาะအမှန်တိုင်းပြောရရင်သူတို့ကအဲ့လိုမျိုးနောက်ကနေ support မလုပ်ပေးဆိုကျွန်တော်တို့ဒီလောက်အထိဖြစ်လာမှာမဟုတ်ဘူးပေါ့เนาะအဲ့တော့ကျေးဇူးတင်ပါတယ်ဟုတ်အဲ့လိုအဲဟိုပါကျွန်တော်အိမ်ကလည်းဟိုဟာလူသမားအကုန်လုပ်ပေးရဗျာဟိုဥမာဒီကျွန်တော်အမဆိုလို့ရှိရင်အရင်တော့ကျွန်တော်ဒီ script တွေပါဆိုကျွန်တော်အမအဲ့လိုလိုတဲ့ဟာအမသူတရားနေစခရစ်ရေးနေရပါတယ်ဘယ်လိုမျိုးရှိလို့ရှင်အာသူတရားပဲအဲ့လိုအကြံတောင်းနေအဲ့လိုပဲဟုတ်အင်ကအဲ့လိုလိုက်လုပ်ပေးပါတယ်လူသမားအမကျွန်တော်အင်ကနောက်မှတရားဆိုကျွန်တော်ဗီဒီယိုရလို့ရှင်မိတ်ကတ်တွေပါတယ်လိမ့်ပြီးအာစားထဲရတာပေါ့ဟိုဒီရိုက်တာကိုအားမပေးခင်ကျွန်တော်တို့ကဒီအိမ်နေပါတယ်မှာလည်းရိုက်လို့မရဘူးလေအဲ့လိုမျိုးအိမ်နေပါတယ်မှာရိုက်တဲ့အပြင်ဟိုသူတို့ကဘာလို့လဲအကုန်လုံးလိုက်ပြီးလုပ်ပေးရတဲ့အတွက်ဟိုကန်ကောင်းတယ်လို့လည်းခံစားမိပါတယ်ကျေးဇူးလည်းတင်ပါတယ်ခင်ဗျာမိတ်ကကဟိုကျွန်တော်ဗီဒီယိုရိုက်လို့ရှိရင်ကျွန်တော်နဲ့လွင်နေလိမ့်ပြည့်ပေါ့စီရတော့လို့စကင်ကောင်းတော့သူကတိတ်မလိမ့်ပြည့်ဘူးကျွန်တော်နဲ့လွင်ရအဲ့လိုရိုက်လို့ရှိရင်အဲ့လိုဗီဒီယိုထဲမှာမဲနေရပါမယ်အဲ့လိုမျက်နှာကြီးမဲနေလို့ဆိုပြီးတော့လိမ့်ပြည့်တယ်ဟုတ်အဲ့လိုလိမ့်လို့ရှိရင်လွင်ကြီးဆိုလဲသူ့အမေကအဲ့လိုတေချာလိမ့်ပြီးရနော်တေချာလိမ့်ပြီးကျွန်တော်ဆိုလို့ရှိရင်လဲအဲ့လိုဟိုရှူတင်ရှိရနေဆိုလို့ရှိရင်အင်းကနေကျွန်တော်မှကျွန်တော်တေချာလိမ့်ပြီးကျွန်တော်တော့ကိုယ့်ကတော့မလိမ့်တော့ဘူးဟုတ်ဟိုအဲ့လိုမလိမ့်တော့မလိမ့်တော့ဘူးကိုယ့်ကိုလိမ့်ရအမေမရှိဘူးအမေယုံသွားတယ်ဆိုရင်ဆန်ခရင်နေပို့အဲ့ပေါ့စီကတော့မလို့ तू က original skin ကကောင်းနေရတယ်ဗီဒီယိုထဲမှာလည်းဖွေးတာဒါလေးလည်းလိမ့်ပေးပါ့အဲ့ဟုတ်တယ်ဟုတ်တယ်မျက်နာတော့မသိဘူးအဲ့နှကန်းကအဲ့လိုကျွန်တော်ကိုရရလေးရှိရောနှကန်းကွယ်ပြီးတော့အဲ့လိုငငယ်တဲ့အဲ့လိုနီရောနီရောခါလေးကြရင်ဗီဒီယိုရိုက်တယ်မလားဟာတရိုက်ပြီးလုပ်သွားအကုန်လုံးပြီးတော့အောက်က comment နှကန်းနီပါတစိတ်လေဒါမဟုတ်ဘူးလို့မဆိုတော့ဘူးတော်အဲ့မိတ်ကလိမ့်နေမှာလို့ကင်မရာထဲမှာလို့ဖွေးနေတယ်ကျွန်တော်တို့ကမိတ်ကမပိုင်မျက်နာမဲသေးနေရောအဲ့လိုကောင်မလေးနဲ့သွားထိတ်တာအဆင်မပြေဘူးမလားဟောဆရာဆရာအဲ့ဒါလည်းသိနေဟုတ်လားဟာဆရာဘလို့တိရလဲဆရာဘလို့တိရလဲဆိုတော့မင်းခုနဝင်လာတော့ပါလေရှင်ဆိုင်တိုင်းရိုင်တိုင်းနဲ့အရက်နဲ့နေရာလဲထွက်ပြီးတော့မင်းရဲ့ဘဲဘက်6လောက်ကထွက်နေထွက်နေဖြစ်နေမင်းအဲ့ဒါအရက်တောက်ပြီးတော့ချော်လဲတာအဲ့ဒီအချိန်မှာမင်းကပိုင်းလိုက်ခံပြီးတော့မင်းရဲ့မျက်နှာကလဲဝက်ချန်နေနေဆိုတော့မင်းအသက်က18 19 20လောက်ပဲရှိဘူးအဲ့တော့လူငယ်တယောက်တော့အဲ့လိုကြီးကွဲပြဲနေအောင်ရက်တောက်ဖို့ကအခြေအစင်မပြေရဖြစ်ပုံများတော်မီကောင်မလေးနဲ့အဆင်မပြေလို့အရက်တော့လာဟာဆရာတော့ကျွန်တော်တကယ်လေးစားသွားပြီဗျာကျွန်တော်အခုတောက်ထားတဲ့အရက်က Grand Royal ဆိုတာကပြောနိုင်မှာပဲဆရာတော့ကျွန်တော်တပလဲလေးစားမှာဗျာမင်းမနက်က Grand Royal တောက်လာ
ฮ้ยเสียฮ้ยเสียสู้ระสิบะนั่นนี่นั่นนี่จ่อเราไปสิเดี๋ยวเราดีจองตะกระโดดซาตัดออกมาบ่เนาะสแกนยาเรามาดูซาอยู่บ่ต้องเน่ต้องเน่เล่าတော့ရှိပြီပါဟုတ်แท้มาပေါ်ပြီပဲပြင်มาတည်ငိမ့်มาအဲ့တော့ကျွန်တော်တို့ဒီ covid ဖြစ်ပြီးတော့ပိတ်ចောင်းပိတ်ွားတယ်ပြီးတော့အဲ့လိုဗီဒီယိုစရိုက်တော့ဟာတကယ်ချင်းနေဆိုဟာဒီကောင်နေမဟုတ်ရဲ့လားဆိုပြီးတော့အဲ့လိုမျိုးဖြစ်တာចောင်းမှာကြတော့အဲ့လိုတိတ်မပေါ်ဘူးနောက်တိရတိအချင်းချင်းတကယ်တောင်းရောက်တယ်တိရလူနေဆိုရင်တော့အဲ့လိုပျော့ပျော့နေရဖော်တော်တော်နေရဒါပေမဲ့အဲ့လိုမျိုးဟို like public မှာတော့အရင်မပေါ်ဘူးပေါ့အရင်ကအဲ့လိုဆိုတော့အကုန်လုံးကအံ့ဩနေဟာဆရာဆရာမတွေဆိုလဲဟာဟာတင်းတော်တော်လှုပ်ရဲတာပဲမထင်ရဘူးเนาะဆိုရယ်ဆောင်းဝဲပြေပြီးဘာဖြစ်သွားတာလဲဘာလာဆောင်းဝဲပြေပြီးတော့ဟိုသိရမလားခေါင်းများခေါင်းသွားလားကျွန်တော်ဒီ close friend နေတဲ့ကတော့အဲ့လိုပဲအားပေးကြပါရဲ့เนาะလှုပ်တာကောင်းတယ်ဆက်လှုပ်လို့အဲ့လိုအားပေးကြရဲ့အဲ့လောက်ပါပဲအဲ့လိုရင်ဒီတိုင်းကျွန်တော်အဲ့လိုတုံ့ပြန်လေးတော့မရှိဘူးဗျာဒီလိုပါပဲသူတို့ဟိုပါလူမျိုးမျိုးပေါ့เนาะကိုအဲ့လိုအမြင်ချင်းမတူဘူးဗျာအဲ့လိုမြင်တဲ့လူလည်းရှိတယ်ဗျာအဲ့လိုအချင်းချင်းပတ်ပြီးရှစ်နေတဲ့လူလည်းရှိတယ်ဗျာအဲ့လိုကျွန်တော်ကဘလို့မှတော့မနေဘူးဗျာသိလားဟိုဟောဒါသူတို့ရဲ့အမြင်ပဲလေကိုကအဲ့လိုမျိုးကိုကလည်းတိုင်းမှာခက်နေကြရင်လောက်တာမဟုတ်တာရေလို့ဒီအဲ့လိုပောက်ကြရင်လုံးနေရဆိုတော့အဲ့လိုမြင်တဲ့လူကတော့အဲ့လိုအဲ့လိုမျိုးဒီအိုင်းစားရဲ့နောက်ရဲ့ comment လောက်ပဲတွေ့ပြီဘောနော်လို့ဒေးအဲ့ဒါကြီးကိုအပြစ်တစ်ခုလို့ပြောတာတော့ကျွန်တော်လည်းတိတ်တော့မတွေ့ပါဘူးခေါ့အဓိကကျွန်တော်ပြောချင်တာကဒီကျွန်တော်တို့စေးချောင်းမှာအဲ့လိုမျိုးဒီလိုမျိုးအဲ့ဘက်များတယ်ဆိုတော့ကျွန်တော်တိတ်လက်မခံဘူးဘာလို့လဲဆိုတော့ကိုယ်တိုင်တက်တာသိတယ်ကိုယ်တိုင်တက်တော့သိတယ်ဗျာသိတာအဲ့လိုလက်ချိုးရည်လို့ရတယ်ဗျာတကယ်စေးချောင်းသားတွေဘယ်မှာအများဆုံးတွေ့ရလဲဥမာဘားတွေကလပ်တွေမှာအများဆုံးတွေ့ရတယ်ဂိမ်းဆိုင်တို့အများဆုံးတွေ့ရတယ်သိတာအဲ့လိုစေးချောင်းသားတွေစားလေးကြက်တယ်အဲ့လိုတကယ်လဲအဲ့လိုနော်ဟိုသူတို့ကစားလေလောက်ရတာလောက်ရတော့အဲ့လိုပြောပြောအဲ့လိုမျိုးကြီးတက်တက်ကြီးတွားတယ်လို့လည်းမဟုတ်ဘူးပေါ့လေဒီအိမ်မှာသူတို့မှလည်းပြောရတဲ့အချိန်ရှိတယ်ကွာစားပဲလုပ်နေရဆိုတော့အဲ့လိုပြောရတဲ့အချိန်ဆိုတော့ဒီလိုဟိုမှာအဲ့လိုအများဆုံးတွေ့ရတကယ်ဟိုအဲ့လိုမျိုးဂေးတွေများတယ်ဆိုတာအဲ့လိုမျိုးတော့မဟုတ်ဗျာကျွန်တော်ကိုယ်တိုင်တက်နေတော့သိတယ်ဒီလိုမျိုးကလည်းအခုနောက်ပိုင်းကကြတော့ဒီဟာအားလုံးနဲ့ Dan to support လုပ်နေကြရတယ်ဆိုတော့လေအဲ့လိုနေရာတိုင်းမှာတော့သူ့အနေနဲ့သူရှိရပေါ့လေအရင်လိုမျိုးဒါဟိုလောင်စရာတခုလို့မဟုတ်တော့ဘူးပေါ့လေဒီခေတ်ကတော့ဟုတ်ဘယ်သူနဲ့ရှစ်ရှစ်တွင်ရောပါပါဟုတ်တယ်ဘယ်သူနဲ့ရှစ်ရှစ်တွင်နဲ့ပါအကုန်လုံးနဲ့ပတ်ပြီးရှစ်ခံနေရပါဘောနော်ဟင်းတွင်ကဘာကြောင့်အဓိကပါတာလဲအဲ့လိုဟမ်အဲ့ character ရောပါကျွန်တော်အကြည့်ချင်းစုံလိုက်တဲ့အချိန်ဆိုရင်ကျွန်တော်ပဲဖြစ်နေအမြဲဘေးကလူပဲပြောင်းသွားတာပြီးကျွန်တော်ဒါကျွန်တော်ရဲ့ဟိုဟာလို team လို့ဖြစ်သွားတာဘောနော်ဟုတ်ရှိပါတယ်ကျွန်တော်တို့ဒီဟိုဟာပေါ့ရှိုက်ပြီးတော့မတင်ရသေးတဲ့ဟာလေးရှိတယ်ဘောနော်ဟုတ်ကဲ့ဟုတ်တယ်အဲ့လိုလဲပါတာပေါ့နော်ကျွန်တော်တို့အဲ့လိုတွေးဖို့ကြတော့ဟိုဒီအခုကာလကနည်းနည်းလေးအနေရများတော့ကျွန်တော်တို့ပို့ပြီးတော့အဲ့လိုမျိုးတတိထားတာပေါ့အဲ့လိုတိတ်ပြီးတော့အပြင်လဲထွက်လို့မရတဲ့ခါကြတော့အဲ့လိုဟိုအိမ်ကလည်းခဏခဏထွက်ရင်စိတ်ပူတာပေါ့နော်အဲ့တော့ကျွန်တော်တို့အဲ့လိုတပတ်ကိုတစ်ခါလောက်ဆိုတော့ဟိုမရမကတော့တွေးစူးစမ်းပြီးတော့ပေါ့နော်အဲ့လိုရိုက်ဖြစ်တာပေါ့အဲ့လိုမျိုးအဲ့လိုဗီဒီယိုကတော့အဲ့လိုအနည်းဆုံးတော့တပတ်ကိုတပုတ်လောက်တော့တင်ပြတယ်ဗျာဥမာအဲ့လိုဗီဒီယိုရိုက်ထားအရှိလို့ရှိရင်လည်းတပတ်ကိုနှစ်ပုတ်ပေါ့နော်အဲ့လိုတော့တင်ပြတယ်အဲ့လိုပဲဗီဒီယိုတစ်ခုရိုက်ဖို့ကလွယ်တော့မလွယ်ဘူးလေအဲ့လိုတော့ရှိရဲဆိုတော့ကျွန်တော်တို့တေးချာပေါ့တေးချာပြင်ဆင်ပြီးတော့လောက်ကဆိုတော့ကျွန်တော်တို့တေးချာကောင်းကောင်းလေးရိုက်ရှင်တယ်ဗျာအဲ့တော့အဓိကဟိုပါတပတ်အနည်းဆုံးတပုတ်လောက်တော့တင်ပြတယ်ဟုတ်ကျွန်တော်ရိုက်တာအဲ့လိုကြီးကြာတော့မဟုတ်ဘူးပေါ့လေကျွန်တော်ဇလန်အဲ့လို script တွေပါရေးစဉ်းစားနေညမှာဟိုဟိုနည်းလေးလူတွေကြိုက်အောင်လို့အဲ့လိုမျိုးစဉ်းစားရဲအဲ့ဒါတော့ကြာတာအဲ့ဒါကြောင့်အဲ့လိုမျိုးပြီးတော့လူတွေပါတွေကလည်းအဲ့လိုစုရတာအဆင်မပြေဘူးပြီးတော့နောက်ပိုင်းကျွန်တော်ចောင်းတွေပါပြန်တက်ရရင်လည်းအဲ့လိုရုတ်တရက်ကြီးဖြစ်သွားမှာဆိုလို့အစားတွေကအဲ့လိုတပတ်တစ်ခါလောက်ပဲဟိုအတင်တာအဲចောင်းတော့じゃအဲ့လိုတပတ်ကိုကျွန်တော်3ခုလောက်တင်နေကြနေပြီចောင်းဖွင့်တဲ့အချိန်မှာအဲ့လိုရန်ကြီးပြတ်သွားမှာဆိုလို့အစားတွေကအဲ့လောက်ပဲတင်တာဟုတ်ရှိတယ်ကျွန်တော်တို့ဒီဗီဒီယိုတစ်ခုရိုက်လို့ရှင်ဒီကြီးတော့ဒါ3မိနစ်4မိနစ်အဲ့လောက်ပဲရှိရဗျာတကယ်တမ်းရိုက်လို့ရှင်တနေ့ကုန်လဲကျွန်တော်မနက်ကနေရန်ညလောက်မှပြီးတယ်ပြီးလို့ရှင်ဗီဒီယို edit လုပ်လို့ရှင်လဲဟိုအဲ့လို
တေချာတေချာအသေးစိတ်ဒီတွေလောက်လို့ရှင်အဲ့လိုမျိုးပို့ပြီးကြာရတယ်ဗျာတချို့ဗီဒီယိုတော့သူအက်ဒစ်လောက်လို့ရှင်ည3နာရီ4နာရီဒီမပြီးဘူးလို့ပဲလောင်းနေရတော့ဟုတ်သူတော့သူတော့သူအက်ဒစ်လောက်နေရဆိုတော့ဒီလားကျွန်တော်တို့ကရိုက်ပြီးပြီးတော့ကျွန်သူကအမှဗီဒီယိုနဲ့ဆက်လောင်းသွားတယ်အဲ့လိုအဲ့လိုတော့ရှိရတယ်နောက်ပိုင်းတော့တော်တော်ကောင်းလာတယ်တော်တော်လေးသူအက်ဒစ်တွေတော်တော်ကောင်းလာတယ်ဟုတ်ကျေးဇူးတင်ပါတယ်ဒီကိုကျွန်တော်ကအဲ့လိုဆက်ဆက်ရင်တော့ကြော်ထုံးကလုတ်တယ်ပေါ့လေနောက်ပိုင်းရောက်ကျွန်တော်ဒီဟာကိုဟိုကတဘောကြတော့ကျွန်တော်လည်းလိုက်ပြီးတော့ဟိုကျွန်တော်အစတော့ဟိုကနေဖုန်းနဲ့ပဲနည်းနည်းလုတ်ပါအခုနောက်ပိုင်းရောက် laptop တွေပိုင်းနဲ့တေချာလုတ်တော့အစတွေကနည်းနည်းဒီဘိုင်းကိုစိတ်ဝင်စားတယ်တော့တက်တက်လေးလေးလာဖြစ်တယ်ပေါ့အဲ့လိုတော့လည်းမခံစားရပါဘူးဒီဟာပြီးတော့ကျွန်တော်နည်းနည်းအဲ့လိုတစ်ခါလေးကျရင်ဗီဒီယိုတစ်ခုတစ်ခါလုတ်ပြီးရင်ကျွန်တော်ပြန်ကြည့်ပြီးအဲ့လိုကတင်အဲ့လိုဒီနေ့တင်မယ်ဆိုရင်အဲ့တင်မယ့်ရက်ကိုမရောမရှင်းကျွန်တော်အဲ့ဒါကိုပြန်ကြည့်ရပြန်ကြည့်ပြန်လှုပ်လုံနေပြောသေးလားအဲ့လိုတင်ပြီးသွားတော့မှသာတင်ပြီးလားတစ်ခါလေလုံနေအဲ့လိုအဲ့လိုအားမရဘူးတစ်ခါအဲ့လိုဟုတ်တယ်အဲ့လိုဒီနားလေးအဲ့လိုနည်းနည်းအသေးစိတ်လေးနည်းလိုက်လုပ်တယ်ပေါ့ဟုတ်ကျွန်တော်တို့ဒီ do something please အဖွဲ့ကိုအားပေးနေရပြည်သက်တွေအဲကျွန်တော်တို့ဆက်လက်ပြီးအားပေးပါကျွန်တော်ဒီထက်ပိုကောင်းတဲ့ဗီဒီယိုတွေဖန်တီးသွားပါမယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါထုံးစံတိုင်းပါเนาะဒီလိုကျွန်တော်တို့ငပေါ3ယောက်ကိုအားပေးရတဲ့အရန်လဲကျေးဇူးတင်ပါတယ်အရန်လဲဝမ်းသာပါတယ်အဲနောက်လဲအဆက်ပြီးစူးစမ်းမှမလို့ဆက်ပြီးတော့အားပေးပါလို့ပြောချင်ပါတယ်မြဲအဲ့လိုမျိုးရှေ့ရ2ယောက်ပြောပြောပြီးနောက်မှပြောရတော့ဘာပြောမှမသိအဟိုအခုစဆဆချင်းဗီဒီယိုဒီဆက်လုပ်ထဲရအားပေးရလူတွေရောအခုမှထပ်ပြီးရောအားပေးရလူတွေရောအားလုံးကျေးဇူးတင်ပါတယ်နောက်လဲပိုကောင်းစူးစမ်းသွားမယ်ပေါ့နိဟုတ်